နဲ့ပတ်သက်ပြီးကျွန်တော်တို့ကယဉ်နိမှုမရှိဘူးတခါမှလည်းမကြဘူးပေါ့နော်ဟိုကျွန်တော်တို့ ਨੇ ဟိုတကယ်တမ်းပြောမယ်ဆိုမတန်တဲ့တချင်းတော့ပြောလို့ရတယ်တချင်းတွေကအရင်အနှစ်သာရရှိတယ်ဒီပေါ်မှာတာဝန်ကြီးကြီးနဲ့ကျွန်တော်တို့လုပ်ကံရတယ်ပေါ့နော်ဟိုတင် जा ပြီးတဲ့ဆရာမတွေကလည်းအကောင်းဆုံးတင် जा ပြီးတယ်ကျွန်တော်တို့အခက်ခဲဆိုရင်တော့ဒီစာသားချက်ခက်ရတာချက်တာခက်တယ်ပေါ့နော်ဟိုအဓိပ္ပာယ်တွေကဟိုဖတ်လိုက်နားမလည်နိုင်တဲ့ပုံစံတွေဆိုတော့ဟိုမနေ့ကချက်ရတယ်အကောင်းဆုံးလည်းစူးစမ်းထားတယ်အရင်လည်းကြိုးစားခဲ့ရပါဗျာ။အဲကျွန်တော်အနေနဲ့ကတော့အများကြီးကျေနပ်အားမှုရှိပါတယ်။ဘာဖြစ်လို့ကျွန်တော်မောင်မကျွန်တော်တယောက်တည်းတော့မဟုတ်ဘူးเนาะ။ကျွန်တော်မောင်မအားလုံးလောက်ထိကြိုးစားခဲ့ရလဲဆိုတော့ကျွန်တော်တို့ဒီအကုန်လုံးသိရပေါ့เนาะ။ကျွန်တော်တို့အချင်းချင်းလည်းသိကြရတယ်။ဒါပေမဲ့ကျွန်တော်မြင်းလက်ခုပ်ဒီအားပေးနေတယ်ကျွန်တော်ဆက်ပေါ်မှာအကောင်းဆုံးဒီဆိုနိုင်ခဲ့တယ်။အဲ့ဒီအတွက်လည်းဆရာနဲ့ဆရာမတော့အရင်ကျေးဇူးတင်တယ်။ကျွန်တော်တို့နောက်ကနေတကယ်တီးပေးကြရတယ်။ high bat ban အကုန်လုံးကျေးဇူးများကြီးတင်ပါတယ်။အားလုံးရဲ့ပတ်ပေါ်မှုနဲ့ကျွန်တော်တို့ဆေးရအောင်လို့ဒီနေ့အတွက်အကောင်းဆုံးလုပ်နိုင်ခဲ့တဲ့အတွက်ကျွန်တော်အရင်လည်းဝမ်းသာတယ်အကုန်လုံးကိုယူပါတယ်။အဲကျွန်တော်အနေနဲ့ကတော့အဲရေခုံတော့ဗောနော်ထွက်ရမယ်ဆိုမဲ့လေအဲဘာဖြစ်ဖြစ်အပြုံးတယ်ပဲထွက်ချင်တယ်ပြီးကြရင်အားလုံးအတွက်ကျွန်တော်လက်ခုပ်တီးပြီးဆက်လက်လက်ခုပ်တီးပေးနေမယ်အားလုံးကိုဒီကျွန်တော်တက်ဖို့ဖြစ်စေချင်တယ်ကျွန်တော်ဒီစိတ်ပဲဟာထွက်လဲတီးနေလက်ထွက်တာဟုတ်ထွက်လာတီးနေကလာရှင်ပြိုင်ချင်းတာအဓိကဆိုတဲ့စိတ်နဲ့ပဲပြိုင်တာဖြစ်တယ်။ဟောဘသူပဲထွက်ထွက်ကျွန်တော်တို့ကအကောင်းဆုံးလုပ်ပြနိုင်ခဲ့တဲ့အတွက်လေးပြတန်တန်နဲ့ပြန်သွားမှာပါလို့စိတ်ရောက်လုံးကဒီလိုစိတ်တက်မွေးပြီးသားဖြစ်တယ်။ဒါကြောင့်မလို့ပြန်သွားတဲ့နှစ်ယောက်ကိုလည်းအားပေးပါ၊ကြံခဲ့တဲ့ရှစ်ယောက်ကိုလည်းအားပေးပြီးပါလို့ကျေးဇူတချင်းပေါ်မှာလည်းမူတူရပါတော့ရွေးချယ်တဲ့တချင်းပေါ်မှာလည်းလောက်ခွင့်ရတာရှိတယ်လောက်ခွင့်မရတာရှိတယ်ဟိုဒီတချင်းရဲ့ limit ကဒီလောက်ပဲဆိုရင်ကျွန်တော်ဒီလောက်ပဲလောက်ပြောက်ခွင့်ရှိတာပေါ့အဲ့တော့တချင်းရေးချယ်မှုလည်းစိုက်ပါလေလို့ဥစ္စာ main ကလေးယောက်ျားသေးတော့ကျွန်တော်မထေးပါဘူးเนาะကျွန်တော်တို့ဥစ္စာရတဲ့တချင်းတွေကရန်လဲဥစ္စာခက်ခဲတယ်ပေါ့เนาะအားလုံးတော့ခက်ခဲပါတယ်ကျွန်တော်တို့ဆိုလည်းတချင်းတွေဆိုကြားတော့မကြဘူးချုပ်ချင်းတွေကြားဘူးပဲမဲ့လေဟိုဟိုဆရာတို့ဆရာမတို့က recommend သိပ်မပေးတာနဲ့ကျွန်တော်တို့ဒီတချင်းတွေကျွန်တော်အားလုံးရဲ့ဟိုခက်တချင်းတွေအားလုံးခက်ခဲတဲ့တချင်းတွေပါတယ်ဘယ်သူမှဟိုဥစားလွယ်တဲ့တချင်းတွေတော့တောင်းမပါဘူးကျွန်တော်တို့အားလုံးအတွက်တော့အရန်ခက်ခဲပါတယ်အကောင်းဆုံးစူးစမ်းခဲ့ပါတယ်အဲ့အတွက်ဘယ်သူကောင်းတယ်မကောင်းဆိုတော့ကျွန်တော်တို့မသိဘူးပေါ့နော်ဒါပေမဲ့လည်းအားလုံးအတွက်ကျွန်တော်ကုန်ယူတယ်